ဒုက္ခသည်ဖြစ်အမေရိကန်ကိုရောက်လာခဲ့ပေမဲ့စ조사ထွက်မှုကြောင့်အိမ်ဖြူတော်ကနေဖိတ်ကြားခံရတဲ့ဂျိုရှူအာဗန်ကမ္ဘာတဝန်းကစောင့်ကြည့်အားပေးကြတဲ့ကမ္ဘာချန်ပီယံမြန်မာပြည်ဖွားချင်းလူမျိုးဂျိုရှူအာဗန်ကအမေရိကန်ပြည်ထောင်စုဝါရှင်တန် DC မှာရှိတဲ့သမ္မတအိမ်ဖြူတော်ကိုဖိတ်ကြားခံလိုက်ရပါတယ်။လာမယ့်ဇွန်လအတွင်းအိမ်ဖြူတော်ကြီးမှာလွတ်လပ်ရေးအထိမ်းအမှတ်နဲ့ UFC Freedom 250ပွဲကိုကျင်းပတော့မှာပါ။မြန်မာနိုင်ငံဖွား UFC Flyweight တန်ကမ္ဘာချန်ပီယံဂျိုရှူအာဗန်ကအဲ့ဒီပွဲကြီးစီကိုတရားဝင်ဖိတ်ကြားခံထားရခြင်းပဲဖြစ်ပါတယ်။ UFC Freedom 250လို့အမည်ပေးထားတဲ့ပွဲကြီးကိုအမေရိကန်လွတ်လပ်ရေးကြေညာစာတမ်း250ပြည့်အထိမ်းအမှတ်အနေနဲ့ခမ်းခမ်းနားနားကျင်းပသွားမှာဖြစ်ပါတယ်။အမေရိကန်နိုင်ငံရဲ့လွတ်လပ်ရေးနေ့လိုကြီးကျယ်ခမ်းနားတဲ့တမိုင်းဝင်ခမ်းနားပွဲကြီးမှာဂျိုရှူအာဗန်အပါအဝင်ကမ္ဘာထိပ်သီးချန်ပီယံတွေတက်ရောက်ကြမှာဖြစ်ပါတယ်။အိမ်ဖြူတော်မှာပြုလုပ်မဲ့ပွဲကိုလာမယ့်ဇွန်လမှာကျင်းပသွားမှာဖြစ်က UFC ရဲ့အထူးပွဲတစ်ပွဲဖြစ်ပြုလုပ်သွားမှာဖြစ်ပါတယ်။ကမ္ဘာအကောင်ဆုံးဖိုက်တာတွေကြီးစုဝေးမဲ့နေရာမှာမြန်မာပြည်ဖွားကစားသမားတယောက်ကရင်ပေါင်တန်းရက်တည်ရတော့မှာပါ။အသက်24နှစ်အရွယ်သားရှိသေးတဲ့မြန်မာပြည်ဖွားဖန်ကငယ်ရွယ်ပေမဲ့ကမ္ဘာအဆင့်ကစားသမားတွေကိုတောင်တုံ့လုံနိုင်စွမ်းရှိပါတယ်။မေလ10ရက်နေ့ကထိုးသက်ခဲ့တဲ့ပွဲစဉ်မှာဂျပန်ဖိုက်တာတာဆူရိုတိုင်ရာကိုလည်းအလဲထိုးပြီးတော့အနိုင်ယူပြခဲ့တာပါ။ဒီပွဲစဉ်မှာအနိုင်ရခဲ့တဲ့အတွက်သူ့ရဲ့ချန်ပီယံခပတ်ကိုလည်းအောင်မြင်စွာကာကွယ်နိုင်ခဲ့တဲ့ရှင်။အောင်ပွဲတွေကိုဇက်တိုက်ရယူနိုင်ခဲ့တဲ့အတွက်ဂျိုရှူအာဗန်ကလက်ရှိမှာ UFC ရဲ့ထိပ်သီးကျယ်ပွင့်တူအဖြစ်ခိုင်ခိုင်မာမာကိုရပ်တည်နေပြီဖြစ်ပါတယ်။ခံခဲရီပြည့်နှက်နေတဲ့ဘဝကနေအရှုံးမပေးဘဲကိုယုံကြည်မှုအပြည့်နဲ့ရှေ့ဆက်လျှောက်ခဲ့ရင်အမေရိကန်သမ္မတအိမ်ဖြူတော်လိုနေရာမျိုးအထိတောင်ရောက်ရှိနိုင်တယ်ဆိုတာကိုဗန်ကလက်တွေ့သက်သေပြသွားတာပဲဖြစ်ပါတယ်။ UFC ရဲ့တမိုင်းဝင်ပွဲကြီးမှာဗန်တယောက်ဘယ်လိုမျိုးအစွမ်းတွေထပ်ပြအောင်လဲဆိုတာကတော့အားလုံးစိတ်ဝင်တစားနဲ့ဆက်လက်စောင့်ကြည့်အားပေးသွားကြရမှာဖြစ်ပါတယ်။ဂျင်းအပရိသတ်များလုံးကိုကျေးဇူးတင်ပါတယ်။နေ့ရက်တိုင်းအတွက်ပျော်ရွှင်ပါစေ။